current stock market situation in Myanmar and its trends ပေါ့เนาะဒါ group 1ဖြစ်ပါတယ် AB banking and finance ပါဆက်ပေါ့เนาะဒီနေ့ကတော့23ရက်ပါဟုတ်ပြီကျွန်တော် group 1မှာတော့ကျမတဏအောင်နဲ့အဲဒီမှာပေါ့เนาะမတ်ဝေလိုင်းကျော်မတ်ကျော်တရီဘီခိုင်မတ်တူစာလွင်မာဦးမတ်ရဲရင်ချိတ်ဟုတ်လေအမဒါဒီတိုင်းပြောသွားလိုက်ပြီးတော့ညီမလေးကဘယ်ပန်းကိုပြောမလဲအကုန်လုံးပြောမယ်ဆိုလဲပြောမတနာကနောက်ကနေ support လုပ်ပေးမယ်ဒါကတော့အခုလောလောဆယ်နမူနာပေါ့နော်ညီမတို့ကိုဟိုလုပ်ပေးတာပေါ့နော်ဟုတ်ဟုတ်ဟုတ်ကဲ့ပါမလုပ်ပေးတာပါဒီတစ်ပတ်ကလေမပြောအောင်လို့ကြားရမှာဒီလားဒီတစ်ပတ်ကမပြောအောင်ဆိုရင်တော့ရှေ့တစ်ပတ်ပြောအောင်ပေါ့နော်မနော်အဲ့ဒီတစ်ပတ်နောက်ဆုံးလို့လဲကြားတယ်နော်အဲ့ဒါတော့မနေ့ပြန်တီးရမှာပေါ့ညီမလေးရဲ့ပြဿနာမရှိပါဘူးနော်ဟုတ်ဟုတ်အဲဒီနေ့ပြောမယ့်အကြောင်းအရာကတော့stock exchange ရဲ့ဘာတွေလုပ်လဲဆိုတာရယ်ဘာကြောင့် stock exchange exchange လုပ်တယ်လဲပေါ့နော် IPO ဆိုတာဘာလဲသူရဲ့ကောင်းတာဆိုတာတွေနဲ့stock index တွေပေါ့ပြီးတဲ့ခါကျတော့ဒါတွေပေါ်ကြည့်ပြီးတော့မှရန်ကုန် stock exchange အကြောင်းကိုရန်ကုန် stock exchange ကဘာတွေလုပ်လဲပေါ့ bull market လား bull market လား bear market လားပေါ့ market analysis ပေါ့နော်ပြီးရင် stock broker ဆိုတာဘာလဲtrading stock market and mama trading လုပ်တယ်ဆိုတာပါလေဒါလေးတွေပေါ့เนาะဩဒါလေးတွေနဲ့ပြီးရခါမှာမေခွန်းလေးတွေအမေးဖြေလေးတွေလုံးလို့ရအောင်လို့လည်းလုပ်ထားပါတယ်ဒီအခုလုပ်ထားတဲ့ slide ကိုဘယ်ကနေပြီးတော့ reference လုပ်ထားလဲဆိုပြီး reference list လေးလည်းထည့်ထားပေးပါတယ်ဟုတ်ကဲ့ဟုတ်stock exchange ရဲ့တကယ်လုပ်တဲ့အလုပ်တွေကတော့ဘာတွေလဲလို့ပြောလို့ရှိရင် stock exchange ကလွယ်လွယ်လေးပါပဲသူကဘာလုပ်တာလဲဆိုလို့ရှိရင်ဟိုပါเนาะဒီနေရာတစ်ခုလုပ်ထားတာပါအဲ့ဒီနေရာကကြတော့အဲ့ဒီနေရာမှာဘာတွေလုပ်လို့ရမလဲဆိုဈေးဝယ်လို့ရမယ်ရောင်းလို့ရမယ်ပေါ့ဈေးဟာဘာဖြစ်စီတွေလဲဆိုတော့ company ရဲ့ company နဲ့ပတ်သက်တဲ့ company ပိုင်ဆိုင်မှုတွေကို invest လုပ်တာဖြစ်ပါတယ်trade share လုပ်တယ်ပေါ့เนาะ company နဲ့ပတ်သက်တာတွေကို discussion လုပ်တယ်ပေါ့discussion လုပ်တာပါအဲ့ဒီမှာမှဘာလုပ်လဲဆိုလို့ပြောရှင်တို့ကို d face to face လုပ်တာတွေရှိပါတယ် meeting တွေလုပ်တယ်အဲ့မှာ face to face လုပ်တဲ့နေ့လုပ်ပါတယ် stock exchange မှာပြီးတဲ့ခါမှာအဲ့မှာမှ stock exchange မှာမှအဲ့မှာအစားထိုးပြီးတော့ဝင်ရောက်လာတာတော့ဟောအရင်တုန်းကလုပ်တာကလူကိုယ်တိုင်းတို့ကြိတ်ပြီးတော့ဟောမျက်နှာချင်းဆိုင်ပြီးလုတ်ခဲ့ကြရတယ်ပေါ့နော်အခုနောက်ပိုင်းကျတော့တကဘာလုံးမှာရှိတဲ့company တွေကို electrically dealing system ဖြစ်တဲ့ stock exchange online stock exchange ဖြစ်သွားတဲ့အတွက်ကြောင့်မလို့ဟောနိုင်ငံပေါင်းတကဘာလုံးကပေါ့နော်နိုင်ငံပေါင်းများစွာကပါဝင်ပြီးတော့ဒီ stock ကိုဟိုလုံဆောင်ကြတာဖြစ်ပါတယ်အဓိကကတော့ stock exchange ရဲ့အဓိကကဘာလဲလို့ပြောတဲ့အခါကျရင်တော့ stock exchange ကတော့အလယ်မှာဒီမှာအစင်းရောင်လေးပြထားတယ်pointer option လေးနဲ့ပြလိုက်မယ်နော်ဒီမှာပေါ့နော် stock exchange ပြထားတယ်အဲ့မှာမှဘာလို့မှလဲဆိုလို့ရှိရင်ဒီမှာရောင်းတဲ့လူတွေရှိတယ်ဒီအဖွဲ့အစည်းရှိမယ်ဒီမှာနေပြီးတော့ financial institution တခုရှိတယ်အဲ့ကနေမှငွေပြန်ငွေနဲ့ဝယ်တယ်ပေါ့နော်ငွေနဲ့ဝယ်လိုက်တယ်ဒီ stock exchange ထဲမှာဒီဘက်မှာဆိုလဲဝယ်တဲ့လူပေါ့ဝယ်တဲ့ crypto ကလည်းဖြစ်မယ် London exchange ကလည်းဖြစ်မယ်နိုင်ငံတကာကဖြစ်မယ်ကျွန်မတို့မြန်မာနိုင်ငံဆိုလို့ရှိရင်နော်ရန်ကုန် stock exchange ပေါ့ရန်ကုန် stock exchange ကနေပြီးတော့မှဘာလို့မလဲဆိုလို့ရှိရင် financial instrument တွေဈာခံပြီးတော့ဝယ်ရလို့ရှိမယ်ငွေနဲ့အဲ့မှာဝယ်လို့ရတယ်ပေါ့financial institution ဆိုတာကိုလည်းဆက်ရှင်းပြပေးပါမယ်နောက်မှcompany ကိုဘယ်လိုပုံစံဝယ်လဲဆိုတဲ့ဟာလေးတွေနဲ့အသုံးအနှုန်းလေးတွေကိုနားလည်လွယ်အောင်လို့ထည့်ထားပါတယ် stock exchange ဆို stock exchange မှာကျမတို့ဒီမှာဆီယာမတင်သွားတဲ့ထဲမှာလည်းပါပါတယ် equity တွေ share တွေဆိုတဲ့အကြောင်းတွေကျမတို့ဒီဘာသာရပ်မှာလေ့လာရပါတယ်လေ့လာရသလိုဒီမှာဆိုရင် new york stock exchange ဆိုရင်တော့ new york NYSE လို့ခေါ်ပါတယ် london stock exchange ဆိုရင်တော့ LSE လို့ခေါ်ပါတယ်ဒါတခြားနိုင်ငံရဲ့ဟာတွေပေါ့နော်ရန်ကုန် stock exchange ဆိုရင်တော့ရန်ကုန် YSX လို့ခေါ်ပါတယ်အဲဒီလိုမျိုးပဲအဲဒီနာမည်လေးတွေနာမည်လေးတွေနိုင်ငံတစ်ခုစီရနေပြီးတော့မှရှိလာတာပေါ့เนาะစင်ကာပူ exchange ဆိုရင်တော့ SGH ဆိုပြီးတော့ခေါ်ပါတယ်အဲနိုင်ငံတကာရဲ့ network တွေပေါ့เนาะနိုင်ငံတကာ network ကနေမှအဲ့မှာ marketplace ဒီကက marketplace ကနေပြီးတော့မှ
ဒီမားကတ်ထဲမှာမှာဘာလို့မလဲဆိုလို့ရှိရင်ဒီမှာဒီလိုမဲ့ဘာရနဲ့ဆယ်လာနဲ့ရှယ်တွေကိုအကြောင်းလေးလိုရလဲရောင်းမယ်ကံပြီးရှယ်တွေအဲဝယ်ရလိုရလဲဝယ်မယ်ပေါ့အဲအဲ့မှာမှာကိုယ့်ရဲ့ကံပဏီတစ်ခုကိုဘယ်လိုနိုင်ငံတကာပပ်ဘလစ်လစ်စ်တက်ဖြစ်အောင်လုပ်မလဲအဲ့လိုဖြစ်တော့မှာကျောင်းလိုဝယ်လိုရမှာဖြစ်ပါတယ်မြန်မာနိုင်ငံမှာဆိုလည်းကံပဏီတွေအများကြီးပဲဒါပေမဲ
လိုက်လို့ရှိရင် initial public offering ဖြစ်ပါတယ် IPO လုပ်တယ်ဆိုတာကိုယ့်ရဲ့ company ကို public ကနေပြီးတော့ဝယ်လို့ရအောင်လို့ လုပ်တဲ့ဟာဖြစ်ပါတယ် အဲ့တော့မှာပတ်စံတွေ ပတ်စံတွေ raise လုပ်တယ် ပတ်စံတွေ raise လုပ်ပြီးတော့ profile ကိုယ့်ရဲ့ profile ကိုနိုင်ငံတကာကနေပြီးတော့ public awareness ဖြစ်တဲ့ company ဖြစ်အောင်လုပ်ရမယ် အဲ့တော့မှာ liquidity ကို increase လုပ်မယ် ကိုယ့်ရဲ့ပိုင်ဆိုင်မှုကိုဟိုဟိုဆက်ပေါ့ထုံးကားခါစဖြစ်ပေမဲ့နိုင်ငံတကာမှာတော့သိပ်ပြီးတော့ဟိုဆက်ပေါ့ထုံးကားခါစဖြစ်ပေမဲ့နိုင်ငံတကာမှာတော့အမတန်မှအသုံးဝင်ပါတယ်ဟုတ်ကောင်းတာနဲ့မကောင်းတာလို့ပြောရရင်တော့ဒီလိုလှုပ်ချင်းကြောင့်ကောင်းတာတွေမကောင်းတာတွေရှိပါတယ်အဲ့ဒါတွေကတော့ဘာတွေလဲလို့ပြောလို့ရှိရင်ကိုယ့်ရဲ့ enable companies to raise finance for future development. Now, that so I had to be low in a long time ago. I'm a low sound, Lujara Bono. So my yellow sound, Murio Tia, Jama Camille, Alla, Tomia, Tia, Kama, Ludea, invest, Tenwin, Jelai, Ubama, Jamaga, Miji, Miji, Tam, and Miji, Jini, Jini, Rai, Ima, Niari, Lerenari, Lotare, Alumu, and Yamatanga, Lotra, so Jamaica, Camilla, so Jini, Munabo, Lulare, Lulare, Kajara, Jamaica, Mia, Swansong, Yego, လူများကကျမစီကိုပါဝင်လာအောင်လုံနိုင်တာဖြစ်ပါလုံနိုင်တာဖြစ်ပါလေအရင်းနှီးထည့်ဝင်နိုင်တာပေါ့နော်အရင်းနှီးပို့ပြီးတော့ခေါ်ဆောင်နိုင်တာဖြစ်ပါတယ်အဒီ ကျမတို့ရဲ့ဝန်ထမ်းတွေကဘာလို့ပို့လို့လဲဆိုဝန်ထမ်းတွေအတွက်လဲပို့ပြီးတော့လှုပ်ချင်လာတာပေါ့နော်အင်ဒက်စ်တွေပေးတယ်လောင်းတန်းမိုတီဗေးရှင်းရတယ်ဘာကြောင့်လဲဆိုတော့ကုကံတွေကိုမြင်သာနေတာကိုပြီးတော့ဆွဲဆောင်မှုတွေရှိနေတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်မလို့အဲ့လိုလှုပ်ချင်းအားဖြင့်ကျမတို့ကကောင်းတဲ့အချက်တွေရရှိနိုင်ပါတယ်ဒီ public listed company ဖြစ်ဖို့အတွက်ကလစ်စတင်းဖြစ်ဖို့ပပ်ဘလစ်လစ်စတက်ဖြစ်ဖို့ကငွေကုန်ကြများတယ်ပေါ့နော်အဲ့လိုလုပ်ပြီးဒီလိုမျိုးနောက်တစ်ခုကဘာဖြစ်လဲဆိုလို့ရှိရင်ဆုံးရှုံးနိုင်မှုလည်းအဲဆုံးရှုံးနိုင်မှုလည်းများတာပေါ့ဆုံးရှုံးနိုင်မှုများတယ်ရှယ်ဟိုလ်ဒါဘေ့စ်ကကျယ်လာတယ်ဆိုရင်ကွန်ထရိုးလုပ်ဖို့ခက်ခဲလာတာပေါ့နော်ကွန်ထရိုးလုပ်ဖို့ခက်ခဲလာတယ်နောက်တစ်ခုကကြာရင
ဟုတ်မယ်ဆေးကြရင်တော့ဘာလို့မယ်အခုဆိုရင်တတိထားမိကြလားမသိဘူး MCV ရှိမယ်တခြားဟိုဘောနော်ဟိုဟိုဟိုဆာဘောအဲလိုင်းနေလဲရှိရယ်လေအဲအဲ့မှာဆိုလို့ရှိရင်ဟဲ့လာစားများလိုက်တာဒါဆိုဝိုင်းပြီးတော့ကိုယ့်ရဲ့လုံးမဲ့ပလန်တွေရယ်လာစားကစာတိနေရယ်ပေါ့နော် disclosure လောက်ရတာပေါ့လေအဲ့တော့မှလဲသူများကိုဝယ်ချင်တာဟိုအဲ့အတွက်ကြောင့်မလို့အဲ့ဒါတွေကတော့မကောင်းတဲ့အချက်တွေပေါ့ဒါဒီ information တွေကပြိုင်ပိုင် confidential ဖြစ်ရမှာလေဒါတွေကအကုန်လုံး share ရတာတွေကိုအသိပေးရမယ်လို့ပြောတဲ့အတွက်ကြောင့်မလို့ဒါကတော့ဒေါ်ဘက်မကောင်းတဲ့အချက်ဖြစ်ပါတယ်
stock index go namuna pyaw pya da phit par de da ri ya ro single market index phit bi do global market index le phit par de yangon stock exchange lo pyaw lo shi yin myama nai gan ye market be phit bi do global market the go win nai no ma global market index phit ma phit par de da ga ro namuna pya tha da phit par de index example le ba uk ya ro blue china ya ro blue us ka ro blue japan ya ro blue germany ya ro blue ba jama ro myanmar naing gan ma le di poun san nai mae pya tha ba de naw bai ma selat le la lo ya ba de ha da stock so ra le go ba le so ra le go jama a shin pya chin ma de stock so ra ga ro ownership in a corporation the corporate tuk ma longan tuk ma pai san mu phit par de it is a way for a corporation to raise money da ga so lo shi di corporate go pa san phit de ni phit par de phit de ni phit par de share da mo equity bo no share lo le kho lo ya de equity lo le kho lo ya de khana le ba no ဒါကနမူနာပုံစံလေးတွေပေါ့နော်ရှယ်တွေရှယ်ရဲ့ပုံစံလေးတွေပေါ့နော်ရှယ်စာတီဖိကိတ်ဟာမျိုးလေးတွေပေါ့လေဒါလေးတွေကိုပြထားတာဖြစ်ပါတယ်အဲနောက်တစ်ခုက stock owner stock owner can earn profit in two ways နှစ်နည်းရနိုင်ပါတယ်ဘာကြောင့်ကျမတို့ကဝယ်ရမှာလဲကျမတို့သိဖို့လိုတယ်လေနော်ခဏလေး sorry ba no jama ba ma ta na yaw shi yo le ta ri ya chang tat ni yo tharu tan ni ya le su ni ya ama tan kong kong cha ya ya la ma ti u no hauk cha de ma da de ma ya ba de ma hauk shi ba de ma hauk ke ba stock owner ri di lo stock wae chin a phi jama ro wa a chou myan na myo ya shi nai ma အဲ့ဒါကတော့ dividends dividends ကကြတော့ဒီ portion ပေါ့နော် profit portion ကျွန်မက MCB ဆိုတဲ့ band မှာကျွန်မက share ဝယ်ထားတယ်ဒါဆိုလို့ရှိရင်ကျွန်မကအဲ့ကနေပြီးတော့ဒီအကျိုးအမြတ်ကိုရရှိနိုင်တယ်ပေါ့သူတို့ pay out လုပ်တဲ့ခါကျရင်3လတစ်ချိန်ပေးတာရှိတယ်တကယ်တော့ဆရာမကဒါတွေကိုတင်ပြီးသားဖြစ်ပါတယ်ဒါတွေကိုကျွန်မတို့ကဒီဟာကမြန်မာနိုင်ငံနဲ့တစ်ကမ္ဘာလုံးမှာဘယ်လိုအသုံးချလို့ရလဲဆိုတာလေးကိုကျွန်မပြန်ပြီးတော့ကျွန်မတို့ပြန်ပြီးတော့လုပ်ထားတာဖြစ်ပါတယ် corporation profit မြင်တယ်လို့ကျမတို့အတွက် profit ရတာပေါ့နော် corporation အတွက် profit မရှိဘူးဆိုရင်တော့ no profit ဆိုရင်တော့ကျမတို့ dividends no dividends ပေါ့ဟုတ်ကဲ့နောက်တနည်းကတော့ဘာရှိမလဲဆိုလို့ရှိရင် capital gain ဖြစ်ပါတယ် capital နောက်တနည်းကတော့ capital gain ဖြစ်ပါတယ်အဲ့ဒါကတော့ကျမကစဝယ်တုန်းကကိုတက်ကိုစဝယ်တုန်းက20ဒေါ်လာ20တပြေးပြေးနဲ့မြင့်သွားတယ်မြင့်သွားတဲ့အခါမှာ22ဒေါ်လာဖြစ်သွားတယ်ပေါ့နော်အဲ့မှာ profit က1ဒေါ်လာပေါ့ပြီးရင်တကယ်လို့မှကျမကဝယ်ထားတာဒေါ်လာ20နဲ့ဝယ်ထားတယ်ပြန်ရောင်းတဲ့အချိန်မှာ10ဒေါ်လာပဲဆိုရင် capital loss ဖြစ်သွားတာပေါ့ကျမရဲ့အရင်ရှုံးတာပေါ့နော်အရှုံးအမြတ်အဲ့လိုမျိုးပဲငါကြမ်းမှာဆိုလို့ရှိရင်စင်ကာပူမှာအလုံးလုံးရင်တောင်မှစင်ကာပူမှာဆိုရင်သူတို့ကကုမ္ပဏီကနေပြီးတော့ share တွေပေးတာရှိပါတယ်အဲ employee တွေကိုပေးတာပေါ့နော် employee တွေကိုပေးတယ်ပေးပြီးတဲ့ခါကျရင်ဒီ employee တွေက3လတစ်ချိန်မှာကျမတို့ dividends ပေါ့နော်ရပါတယ်အဲ့လိုလုပ်ပေးတာရှိရပေါ့နော်ဟုတ်ဟုတ်ပါပြီဒါကကြတော့ဟိုစား knowledge sharing လုပ်ပေးတာပါဟုတ် stock go up and down stock ဆိုတာကတက်တဲ့ချိန်ရှိရကျတဲ့ချိန်ရှိရရင်တော့မြန်မာနိုင်ငံရဲ့ stock stock မှာဆိုလို့ရှိရင်လည်းတက်တယ်တက်နေတာရှိဟိုစားစီးပွားရေးကောင်းရင်တက်တာပေါ့နော်စီးပွားရေးကျလာတဲ့ခါကျရင်ဟိုစားဈေးက stock ရဲ့ဈေးကကျလာမှာပေါ့နော်ဥပမာအဖြစ်ဆိုလို့ရှိရင် ဥပမာအဖြစ်ဆိုမြန်မာနိုင်ငံရဲ့ airline တခုက public listed ဖြစ်ထားတယ်အဲ public listed ဖြစ်ထားတယ်အခုချိန်မှာ airline တွေကမသွားရအောင်ဆိုရင်သူ့ရဲ့ share price ကကျသွားမှာပေါ့နော်ဒါကိုကျွန်တော်တို့နောက်ပိုင်းမှာလေ့လာလို့ရပါတယ်making and losing money ပတ်စံရရမယ်မြတ်မယ်ရှုံးမယ်ဘာဖြစ်လို့ကျမတို့ကအများရန်မြတ်နေမှာလားအများရန်ရှုံးနေမှာလားအဲ့ဒါကကြတော့ကျမတို့ပုံမှာပဲမူတည်ပါတယ်ကျမတို့ကဝယ်တဲ့ခါကျရင်လေ့လာပြီးမှဝယ်တင်တယ်ပေါ့နော်ကိုကဒါကိုဟိုအဲ့လိုလေ့လာတည်တည်ချာချာလေ့လာရမယ်လေ့လာပြီးတော့မှဝယ်တင်တယ်ပေါ့ဟိုတကယ်ကတော့ဒီမှာဘာပြောရလဲဆိုရင် if you lose money today the stock can stay go up tomorrow ဒီနေ့ရှုံးနေ
You only lose if you say. The girl, Tini, young lime, Tini, show me that, Tani, Echema, seen any Echema, young as we know, Tamatini, Tini, young or show my bono. The girl, my young make kind haluyare, Pablo Ziga up and down Chiniao. I found I need lose a lotion, I found my stock, the Karachilu Yare Hari Shibare, I'm a Chilu Yare, Google Price got that doare, Chadware, that doare, so say only in a piabare, Charles or Niol in a piabare. Diari go tomorrow Chilu Yare, online maso there, Chilu Yabare. Internet she needs a chilo yarebo, no? How? Tomorrow below, percent, shan I malevo, no? That's why do I make money? How do I make money? Tomorrow got a go smash stock strategy, look over it. Did they cha cha plan low beat or long term plan? Invest low bullubai. Invest low day, send it a little lame, two year low low bona belule, punaga, tama, pure the lubona, tamaya camiga, la public list of people to get choose up ya lubia, kama, to get low low nirala, to game yanirala, hobby, to our longa daily sally, etima, invest low light, to attain chilare, kama, long down in as way to a sea chilare, Coca Cola, so let it time, tomorrow lila chilo yare, Mammy Lam, do you know? Sama Satin or Mali, or Shakan like the Ele, Kugay, Sazino, no, Arari tomorrow Shati Gatarelli, Alumube, Mamananga, Masolution, Lecamni de Lerica, Kujimapas and Lula, Lula Viareca, tomorrow, one you I share away like it. And now Jareta Gatara do a look, lose a more account of Gatara, Sita Larebo, or Big Wine Mono, Kudimaso in, Nimariga, or Panny Malonia, she, a Big Wine, so Sazanoa solution. Pay few, never pay it, no dividends, my pay bona pay, and never pay a bona. Profit go back and look dollars or reinvest the low bar. Long handing of Yan Pian Bido or Genie Bono, a Cabra Games at Aboli, a stoma, but Genoas with my bina, Nazare Pine. Tamaga, not the Nini like a gama, Nadin Yare, and Nadin Umtobe Udasui, Tamaya Gina, Nazan Hadin Pipare, or Lupian Gina Pipare. Ownership of a company. Tamaruga, share running the story where they share it with us. The company, yeah, part of the owner of bar. Elumu, where they do jumblo, decision chare, kama, Tamaruga, Nazaya, I know, party, story, company, yes, stock, Nazaya, no pine sign tabiso, you know, controlling share. Ahaw, Nazaya, no pine abiso, Tiluga, family go control on nine. The jumblo, Tamaruga, Shane, kama, Tritamizala, Matu. No, so yama 51-49 sure hali shiware. Ara charo, tomaruga nangajare go jaune so in 49 may jaumare. But on less in tomaruga can be a share, can be a control. Piaudama Suluga, 51 Rokainare, Tazamu government and Evio, Aramu Piora Shibare, Edo Jamalo, the Diramjalam, do not tell in or Yaunele, Yaunagajaro, 51-49 Mepiame, a colon, Nangajada, Mayana, Usura Halili, Eragati, the body at Shibare. Upamapia Barabono, come on, Starshime, come on, Stargajara, Sherari, boarding loaded Hapchibare, boarding owner of the Kamniva, come on, Star Lodaga, Jaro, Diaga, boarding system, a decision of boarding system at Barapchibare. Pre-fast or Dalesia Martin Bavare, come on, Solesia Martin Bavare, Daliviaro, on a Mucamoso solution, or the Matila Bapo Lima, come on, Rahali Pabare. Now, the Amazon pre-fast or do not book any company decision, or do not book Malopu, pre-fast or got a receipt of it. A balloon less of David Lecame, owner of the common stall of your article, or come on, stop Malope, and Eduardo Balomales. David may shoot up or not, pre-fast talker. To our women, you are silent, partner, look like Cobar.
နောက်တစ်ခါကျတော့စတော့အချင်းစတော့အချင်းဆိုတာကတော့ခုနကကျွန်တော်တို့ပြောသွားသလိုပါပဲမားကတ်ကမားကတ်ဝဲဘစ်နက်ဘိုင်းအဆဲစတော့ပေါ့နော်အာမိုးစ်အင်ဒပ်စထရီယယ်နေရှင်းဟက်ဖ်ဝမ်ပေါ့နော်ယူအက်စ်မှာဆိုရင်တခုရှိရယ်မြန်မာနိုင်ငံမှာဆိုလည်းတခုပဲအာစင်ကာပူတခုလုံးတနိုင်ငံလုံးမှာဆိုလည်းတခုပဲပေါ့နော်တခုပဲအဲ့လိုမျိုးဟိုဖြစ်တယ်ပေါ့အာဒီမှာဆိုလို့ရှိရင် send me this band. Stop a chain and bad that video while young Wally, Leonardo DiCaprio, Alo Dwali, stop a chain. And I'm new. All street, Mali. Data or Tribalu Lebano, stop broker. Hey, Dalia, Dalia, tomorrow, Nale Bolubar, stop broker, stop brokers or a blue lumureless or license she, eh, between Bayane, seller of stock. Chowne to the way they lure Jama, Tugani, your license, eh, when you are load up. Yamanangamaso in our security look or a Harry Bono, Barilez or Lucian, Paniani, your Willow Jara Shibare, now by ma, Tamasiango, ma, she, Hane, Nashim, your Piavame, Dali Bono, stop broker, to a license Shiare, Payane Sela Jama, broker fans, rather, business which specialize in trading stock. To our all, the trading, wow, load up, or not specialize, diga, the trading stock. Business will load up your body. Day traders are all or where they lose or stop broker who buy and sell. I wear a young name, Niamo, John. I will I load a tiny heart in it. Then, yeah, me. Ah, Miare, a radio day trader look over it. Era Gajarole, the Gelo Dain, a Jan Joshi Bare, the Yatanego, Ubama, the share of Tadola Yarezoe, the share the towns or into Latta Town, the Yatanet to Latta Town. Thank you, Bios of Dollar the Thing Yarabo, no, Damuba, Dario online mart, yet in a way, Tangi, Dangi, me on Lulu Jarabo, that Johnson Wabiso, Elodie, Lujava. Dali ga yansim is our comare, Tamaru ga, the stock, a chain down Lila, a comma, hey, the business got boo business, the business got a bear markets, Rahamu, Tibu Lubare, Arara Balesu, economic masolution, Siva in a patalushi, you know, Tamaru are the market, the masolushi, steady pite, raising stock market over the Amir and Zita Nideha, Tua, Lungan County business bono, Araso, and a boo market look hobare. No, now bear market caro do a chani abono. A gum yamananga chini muso, bear market pimel lutine. Hey, not only jayela, she did jayela. But not only bare. And also, yamananga, maga caro, booma, bear market pinim la, story team. เบลมากะบามาเบลมากะบามาเข้าไปเนาะไปมาบาบิโลเลยဆိုကျွန်တော်တို့အစုတွေအားဒါကိုကျွန်းကျွန်းကြီးတိထားမှာဟိုမှာမေးတဲ့ခါကျရင်အစင်ပြီမာလေအပြောတာပြောပြောရပါတယ်ဒါအမအနမူနာညီမလေးတို့ကိုဟိုဟာလုပ်ပြတာဖြစ်ပါတယ်ဟုတ်ကဲ့ပါအမဟုတ်ပါတော့ရန်ကုန်စတော့အချင်းမှာဟုတ်ကဲ့ရန်ကုန်စတော့အချင်းကတော့ဒါကရန်ကုန်စတော့အချင်းရန်ကုန်စတော့အချင်းအားဆိုလို့ရှိရင်ထောင်ကိုကိုစချောက်ကနေစတာဖြစ်ပါတယ်ထောင်
research ပေါ့ DIR နဲ့ ပေါ့ နော် ပေါင်းပြီးတော့ မြန်မာ နိုင်ငံ security agency အနေနဲ့ MSEC ဆို ပြီးတော့ လုပ်ခဲ့ပါတယ် final goal of ဟိုဟာ လုပ်တာ stock exchange လုပ်ကြတာ ဖြစ်ပါတယ် stock exchange လုပ်တာ ဆိုလို့ရှိရင် အဲ့မှာ ဆိုလို့ရှိရင် 2012 မေ မှာ တော့ မြန်မာ Central Bank of Myanmar ကရဲ့ မြန်မာရဲ့ အောက်မှာ မြန်မာရဲ့ အောက်ကနေ ပြီးတော့ MOFR လို့ ခေါ်ပါတယ် Ministry of Finance and Revenue ကနေ ပြီးတော့ သူ့ရဲ့ အောက်မှာ ဘိုးဘန်ကရဲ့ အောက်မှာ ပေါ့ နော် ဒီဒီယာတွေက Japan Exchange Group မှာ JPX မှာ လက်မှတ်ထိုးထားပါတယ် MOU လုပ်လိုက်ပါတယ် ဒါဆိုရင် human resource တွေ ဟိုဟာ ပြောင်း technical တွေ နဲ့ ပတ်သက်ပြီးတော့ ဒီလို market ဖွင့်ပြလောက်အောင် သူတို့က ကူညီ လှုပ်ဆောင်ဖို့အတွက် ဘိုးဘန်ရဲ့ ညွှန်ကြားမှု အောက်မှာ ဒီလို စတင်ပြီးတော့ လှုပ်ဆောင်ခဲ့ပါတယ်တဲ့ 2012 မှာ ဟော 2013 မှာတော့ security တွေ exchange law တွေ စတင်ခဲ့ပါတယ် မြန်မာနိုင်ငံမှာ နော် ဒါလေးတွေက တကယ်တမ
mine chi de ka ma so sin sa bu ka ma de presentation ma ro da the pyo bu mlo bo no ho di dia sa de bo no jama ro di ma ko maung nam ma de ne ko nyi ma de ne mlo da ti aw lo hwa phit da ba da le ti da ka ro le chu shi ba de 2014 ma so lo shin security exchange commission ga nei bi ro mofr ma sa de yo phone lo di taw ga ba de december ma ro stock exchange ni ga nei bi ro di dia ri sa lo de bo no di law ri permit di YSHD dari sabio license number di bawah apa no? Anak harus ngamal YSHD ane biar permission yake de store exchange business de issue loke de July mal dan anak harus ngamal lo di mana lo pi pare? Anak harus cakap mal lo di mana lo pi pare? Iman anak harus cakap solusi kamboza aku settlement bank pi ne July pare settlement bank solo nak gue ma. We pira chira go settlement plan lo khor a phit par de da le ya nyama le lo mat tha me ha le bo no cambodia a nei bi lo settlement plan phit par de mysla ma ja lo list tag go approval phit lai da ga first myanmar investment fmi guna ga ma pyo de le chang line fmi le chang line pyo da phit par de tu ga tu a ba lo le so yin qualification to five security company zero ra guna stock broker le pyo da phit par de ai ma so trading lo de listed lo de match la 25 ye ni ma sa pi yo 2016 ma lo kae par de me ma so lo shin yin no announce lo de new stock index name ga ro di ne me myanmar stock price index phit par de me ma sa lo kae de di ma so yin myanmar tilawa tilawa ဆိုတာလေtilawa စိတ်ကမ်းဟာကိုလေ listed လုပ်ခဲ့တယ်အပြီး August မှာတော့မြန်မာ citizen bank ပေါ့နော် MCB ကိုလုပ်ခဲ့ပါတယ်2019မှာ first private bank ကို listed လုပ်ခဲ့ပါတယ် YSH ကအဲ့မှာ grant လုပ်ခဲ့ AIS qualified to AIS AIS ကိုဟို AIS on 2020January မှာလုပ်ခဲ့ပါတယ် YSH ဆို Yangon Stock Exchange ကိုဟို trading လုပ်ခွင့်ပေးတာเนาะ AIS မှာလုပ်ခွင့်ပေးခဲ့တယ်အဲဆာလုပ်ခွင့်ပေးခဲ့တယ် March လမှာဆိုလို့ရှိရင်เนาะဒါကဒီဟိုမှာ YSH က celebrate first year celebration လုပ်ခဲ့တယ် first year မကောက်ထင်တယ်เนาะ celebrate လုပ်တယ်လို့ပဲပြောတယ် celebrate လုပ်ခဲ့တယ် Hell Myanmar Stock Investment Forum လုပ်ခဲ့တယ်အဲ NFS University အနေနဲ့ forum လုပ်ခဲ့တယ်2016မှာမှသူက law တွေဘာတွေကဒီမှာရတာဟုတ်เนาะ law တွေ settlement ban တွေရတာဆိုတော့ဒါကြောင့်မလို့law တွေ settlement ban တွေကအဲ့တော့မှရပြီးရောစပြီးရောဒီမှာဟို listed တွေဘာတွေကစလုပ်တာဆိုတော့တကယ်တမ်းစခဲ့တာက1996လို့ဆိုပေမဲ့ဒါတွေအားလုံးက history ကစခဲ့တယ်ဆိုပေမဲ့2016ကျမှပဲ committee ရောင်းလို့ဝယ်လို့ listed ဖြစ်တာလေ listed ဖြစ်လာတယ်ကျလာပြီးရဲ့အခါကျတော့မှ2019မှာ celebrate လုပ်ခဲ့တယ်မြန်မာ stock investment forum ဆိုပြီးတော့2019မှာလုပ်ခဲ့တယ်ပို့ပြီးပွင့်လင်းမြင်လာတာပေါ့နော်အဲအဲ့ဒါမှရန်ကုန် stock exchange မှာလုပ်တဲ့ပုံစံလေးပေါ့နော် local ရဲ့local ကလုပ်တဲ့ပုံစံဒီရန်ကုန် stock exchange ကနေပြီးတော့မလုပ်မလဲဆိုရင်security company တွေတွေ့လား security company တွေဆိုတာ license ရထားတဲ့လူတွေ stock broker လို့လည်းခေါ်တဲ့လူတွေပေါ့နော်သူက order လုပ်တယ်ရောင်းတဲ့လူကရောင်းတယ်ဝယ်တဲ့လူကဝယ်တယ်ဒီမှာ company ကကုနာကော FMI တို့ First Private Bank တို့နောက်တစ်ခုကမြန်မာနိုင်ငံသားများဘဏ်တို့ပေါ့။နောက်ငွေပေးချေမှုကိုကတော့ကမ္ဘောဇာတစ်ခုပါပဲ။ Settlement Bank ဖြစ်နေယူကြတာဆိုတော့ Local လို့ပြောလိုက်တဲ့ခါကျတော့ Foreign ကရောဘာကွာလဲလို့ပြောလို့ရှိရင် ID စစ်တာတစ်ခုပဲကွာပါတယ်။မြန်မာနိုင်ငံသားဆိုရင်တော့မှတ်ပုံတွေပေါ့နော်။နိုင်ငံခြားသားဆိုလို့ရှိရင်တော့ဘာရှိမလဲဆိုလို့ရှိရင် Passport ကိုစစ်တာပေါ့။ဟုတ်ဟုတ်ဒါကတော့ participant လို့ဆိုထားပါတယ် participant ဆိုတာကတော့ဗာလဲဆိုလို့ရှိရင်မြန်မာ security exchange တွေဒီမှာကမ္ဘောဇာတွေ CB security တွေခုနက stock broker တွေကိုဆိုလိုတာဖြစ်ပါတယ် stock broker တွေခုနကကျွန်တော်တို့လေ့လာခဲ့တဲ့နိုင်ငံတကာမှာလဲ stock broker ဖြစ်တယ်ဆိုတာဒါ license ရပြီးသားလူတွေဆိုလိုတာဖြစ်ပါတယ်သူတို့ကဒါလုပ်ဖို့အတွက် license လုပ်ထားတဲ့ဟာတွေပေါ့ဟုတ်ပြီဒါကတော့ index ပါရန်ကုန် stock exchange ရဲ့ index စောစောတုန်းကကျမတို့နိုင်ငံတကာရဲ့ index ကိုလေ့လာခဲ့တယ်လို့မျိုးအခုကျမတို့က2016မှာစတင်ခဲ့ပါတယ်2016မှာစပြီးတော့ရောင်းဝယ် 2022မှာဒီလိုမျိုးဖြစ်လာတယ်ပေါ့နော်ဒီလိုမျိုးဖြစ်လာတယ်ဒီမှာဈေးနှုန်းကြည့်လို့ရတယ်ဒါကြောင့်မလို့ဒီလိုဆင်းသွားတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့ market ကိုဘယ် market ဖြစ်မလဲလို့ဟိုမေးတာဖြစ်ပါတယ်နော်ဒါဆိုရင်တော့တိတိတသားပဲကျမတို့ရဲ့ market ကတော့ဘယ် market ဖြစ်နေရပါပေါ့နော်ဟုတ်ကဲ့ပါမေးလို့ဖြေလို့ရပါပြီရှင်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်အမစော့ sharing လုပ်လိုက်တော့မယ်နော်ဟုတ်ဟုတ်ကဲ့ပါအမ sharing လုပ်လိုက်ပြီအချိန်ဘယ်လောက်ကြာသွားလဲမသိဘူး
Mana, I won it.